ပေးနေကြတယ်အမြင်အောင်မတန်းဆွမ်းသူများအားလုံးမိင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဒီ Realme smartphone တွေမှာပါဝင်နေပေါ့နော်အဲ Canvas ဆိုတဲ့ software အကြောင်းမိတ်ဆက်ပေးมาဖြစ်ပါတယ်ဆိုတော့ဒီ software ကတော့ဗာလဲဆိုတော့ကျွန်တော်တို့တန်လိုက်အင်ပြောင်းပေါ့နော်တန်လိုက်အင်ပြောင်း software တွေပါကျွန်တော်ဖုန်းတိုင်းမယ်လို့ဖုန်းတိုင်းမှာတော့ပါမယ်လို့ထင်တယ်အဲဒါပေမဲ့ကျွန်တော်လည်းအဲ့ဒါတော့မသိဘူးဒါပေမဲ့ကျွန်တော်ရဲ့ဒီ Realme smartphone မှာတော့ပါလာရပါတော့။ဒါလည်းကျွန်တော်တို့အမြင်အောင်မတန်းဆွမ်းသူတွေအတွက်တစုံတရာအကျိုးရှိမယ်လို့ထင်နေပါတော့။ဆိုတော့အဲ့တော့ဘယ်လိုအကျိုးရှိတယ်ဆိုတော့ तू ကအရမ်းမျက်နှာကြီးပြောပါတော့။ကိုလှည့်ထားတဲ့အရမ်းမျက်နှာကြီးကို तू က light on ပေးရဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဟိုတွားနေရင်လည်းကျွန်တော်တို့အရမ်းမျက်နှာကိုကဘယ်ဘက်လှည့်ထားမှမသိဘူးဆိုရင်ဒီထဲဝင်ပြီးကြည့်ရတာနဲ့ तू က degree နဲ့စအတိအကျပြရပါတော့။အဲ့ဆိုနည်းနည်းလေးစိတ်ဝင်စားဖို့ကောင်းပါတယ်။အဲ့တော့ကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ပေးကြဖို့နောက်ဆိုကြပါမယ်ဆိုတော့အဲ့ဒါစပါဒီမှာ camera stop camera ဆိုတဲ့ software ကိုကျွန်တော်ဝင်လိုက်မယ် MPD for you camera audio game camera ကျွန်တော်ဝင်လိုက်တဲ့ချိန်မှာဒီမှာ camera तू อ่ะဒီမှာဆိုရင် तू อ่ะတန်းကနေအရက်မျက်နှာကြီးပြတယ်ဘာမှအသိထွတ်ထွတ်ထွတ် setting change ရဘာမှမပါဘူးအဲ့တော့ကျွန်တော်ဒီမှာကျွန်တော် phone ကို camera selected အဲဒီမှာတောင်မတ်ဒါတောင်မတ်ကိုလှည့်ထားရပါတော့အဲ့တော့ဒီမှာကျွန်တော်ဆွဲကြည့်ရ south east လို့ပြောတယ်ဒါကကျွန်တော်ကဟိုအရှိတောင်တောင်ဖုန်းလှည့်ထားတာပေါ့နော် south east လို့ပြောတယ်အဲ့တော့ကျွန်တော်ဒီမှာတောင်မတ်ကိုလှည့်ကြအောင် south လို့သူပြောရယ်နော်ဒါဆိုရင်ကျွန်တော်တောင်မတ်ကိုတည့်လှည့်ထားအဲ့တော့ကိုကနေထိုင်နေတဲ့ကမျက်စိလည်တော့ကြီးပေါ့နော်အဲကျွန်တော် blind နေတဲ့ခါလေးကျရင်အရမ်းမျက်နှာပျောက်တယ်လို့ပေါ့နော်အဲအဲ့လိုမျိုးတိကျနေဒီအရမ်းမျက်နှာကြီးတိကျနေဆိုရင်ဒီလိုမျိုးရှာကြည့်လို့ရတယ်အဲ့တော့ဒီမှာကျွန်တော်ဖုန်းကိုလှည့်ထားတဲ့တောင်မတ်ကိုပေါ့နော်ဒီမှာ south ဒါတောင်မတ်ပေါ့နော်အဲ့တော့ဖုန်းကိုဟိုကင်မရာကိုလှည့်ထားပါဘောနော်။နောက်မှကင်မရာလှည့်ထားတယ်။ဘာမှ flash မရှိပါဘူးမပွင့်ဘူး။အဲ့တော့ degree လည်းပြရတယ်ပြီးတော့ကြည့်အောင်157အဲ100နဲ့မှ59 degree ပေါ့နော်။ဆိုတော့159 degree အဲ့တော့ဒါကတော့ကိုယ့်ဟာကို degree တွေနဲ့တွက်ပြီးတော့နည်းနည်းလေးတော့တွက်ရမယ်။ဟာကျွန်တော်တိလောက်ဆိုရင်တော့ဒါ90 degree ဆိုရင်ဒါအရက်ဟိုတဲ့လားမသိဘူးပေါ့နော်။အဲ့ဒါတော့ဟိုတွက်ကြည့်ပေါ့နော်။ဟိုဒီမှာတော့ကျွန်တော်ကဒီ software မှာဒီလိုမျိုးအရက်မျက်နှာကြီးဟိုကြည့်လို့ရတယ်ဆိုတော့ပြောပြခြင်းနေပေါ့เนาะဆိုတော့အဲ့တော့ကြည့်အောင် south 174ဒါဆိုရင်တရားနဲ့မှာ90နဲ့မှာလीအဲ့တော့ကျွန်တော်တွားကြည့်အောင်အဲ့တော့ကျွန်တော်တွားရင်းနဲ့အခုဖုန်းကိုမြောက်လှည့်တယ် level 44 north east 43 oh dude north east north east လို့ပြောတယ်ကျွန်တော်ကနော်ပါပေါ့เนาะအရှိမြောက်ဘက်ကိုကျွန်တော်အခုလှည့်ထားဖြစ်ပါတယ်အဲ့တော့ dude light on ပေးတယ်north east 52 but degree ကတော့52 degree မှာရှိရပါတော့ကျွန်တော်လေ့ထားတာ north 16 north east အဒီမှာ36 north east 38 north east north east ဖြစ်နေတယ် l north ဒီမှာ north l north ဒါဆိုရင်ကျွန်တော်ကဟိုဘက်ကိုလေ့ထားတယ်ဟိုကျွန်တော်မြောက်ဘက်ကိုတက်တယ်လှည့်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်လေ့ကြည့်မှာဒီမှာ click click နဲ့တန်လေးကြောက်မှထင်ပါဒီတန်လေးကဒီတန်လိုင်းအပြောင်းယူရတဲ့တန်ပါနော်ဒီတန်လေးကအတူယူရတာဖြစ်ပါတယ်အဲ့ဒါ northwest northwest ဒါဆိုရင်သူကအနောက်မြောက်ပေါ့နော်အဲ့ဒါ northwest အဲ့ဒါ west ဒီမှာ west west ဆိုတော့ဒီအနောက်ဖက်ဖြစ်ပါတယ်အဲ့တော့ဒါလေးပါပဲပေါ့နော် degree ရတော့ဒီမှာကိုယ့်အကူတွေ့ကြည့်ကိုယ်ကနေထိုင်နေတဲ့ဒီလမ်းသွိုင်းနေနေအရင်မျက်နှာကြီးသိကျင်ကိုဖုန်းကိုလှည့်ပြီးတော့ကြည့်လိုက်လို့ရှိရင်ဒီအရင်မျက်နှာကြီးပြရပေါ့နော်အဲ့ဒါပါပဲဟိုတခြားထွေထူးတော့ဘာမှမရှိဘူးပေါ့နော်အဲ့တော့အားလုံးပဲစမ်းကြည့်ကြပါ။အဲ့တော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပဲပေါ့နော်။အဲ့တော့ကျွန်တော်ဒါတော့ Realme smartphone မှာဖြစ်ပါတယ်။အဲ့တော့အားလုံးပဲစိတ်ကြည်နေကြပါစေခင်ဗျ။